ကြိုက်စကောထောင်ကနေထောင်ပြောင်းရွှေ့နေတော့မှာထွက်ပြေးဖို့ကြိုးစားရဲဆိုပြီးပြစ်ခတ်လို့တည်ဆုံတဲ့နိုင်ငံရေးအကျဉ်းသား9ယောက်အထိရှိပြီလို့အကြောင်းကြားခံရတဲ့မိသားစုဝင်တွေကပြောပါရယ်စစ်ကောင်စီဘက်ကပေးတဲ့အကြောင်းပြချက်အပေါ်နိုင်ငံရေးအကျဉ်းသားမိသားစုဝင်တွေကမယုံကြည်ဘူးလို့လည်းဆိုပါရယ်ဒီသတင်းကိုတော့ကွန်မင်းညို့ပေးပို့ထားတာပါရှင်ဘကုရိုင်းတိုင်ဦးမြို့နယ်ကြိုက်စကောအချင်းထောင်ထဲမှာနိုင်ငံရေးကျင်းသားတွေကိုစစ်ကောင်စီကအကြောင်းအမျိုးမျိုးပြပြီးထောင်ထဲကနေခေါ်ထုတ်သွားကစစ်တပ်တွေတဲမှာစစ်ဆေးရိုက်နှက်တပ်ဖြတ်တာနဲ့ထောင်ပြောင်းဆိုပြီးအချင်းသားတွေပျောက်ဆုံးတာတွေရှိနေပါတယ်။ဒီထဲမှာထောင်ပြောင်းရွှေ့ရင်ထွက်ပြေးဖို့ကြိုးစားတာကြောင့်တနက်နဲ့6လက်ပြစ်လို့တေဆုံသွားတယ်ဆိုပြီးအိမ်တွေကိုအကြောင်းကြားစာလာပို့တာ9ယောက်ထိရှိနေပြီလို့ DBB ကလက်လန်းမိတဲ့မိသားစုဝင်တွေစီကနေသိရပါတယ်။နောက်ဆုံးစာလက်ခံရရှိတဲ့သူကတော့ကိုဝေရန်လွင်ခေါ်ကိုချာကြီးဖြစ်ပြီးသူ့မိသားစုတွေစီကိုဇူလိုင်လ18ရက်နေ့မှာစာရောက်လာခဲ့တာပါဒါပေမဲ့သူ့မိသားစုနဲ့နှိဆက်သူတွေကတော့အခုလိုတည်ဆုံသွားပြီလို့ဆိုတော့ကိုအယုံကြည်မရှိဘူးလို့ဆိုပါတယ်18ရက်နေ့ထောင်ပြောင်းတဲ့ဆေးကပေါ့လို့ပြေလို့ပြစ်တယ်လို့အဲ့လိုရှိတာစာအတူတူပဲလို့18ရက်နေ့ပြေပေါ့တာနေ့မှာရောက်မျိုးကြီးကိုလည်းလည်းမှာကျောင်းပါပါလို့လည်းမှာဒီကောင်နဲ့ဆက်ဆိုရင်ဖော်ထားလို့ပဲဖြစ်နေတယ်သမီးအမရှိမယ်လို့ပြောထင်တာလေ။အင်းစင်ကြောင်းလို့ပြီးရလို့အင်းစင်နဲ့ပတ်သက်ပြီးရောင်းလာလိုက်ပြီးရယ်။ပုံစံပေးလို့မရဘူးပြောရတယ်ပုံမှန်။အခုဖြစ်တွင်နဲ့ပတ်သက်လို့စစ်ကောင်စီလက်အောက်ခံအကျဉ်းဦးစီးဌာနတာဝန်ရှိသူတွေထံကိုဖုန်းနဲ့ဆက်သွယ်မေးမြန်းပေမဲ့ပြန်လည်ဖြေဆိုတာမရှိပါဘူး။ထောင်ပြောင်းရင်းထွက်ပြေးဖို့ကြိုးစားလို့တက်တယ်ဆိုတာကယုတ်တိမရှိပဲစစ်တပ်ထဲမှာရိုက်နှက်တက်ဖြတ်တာဖြစ်နိုင်ကြောင်းတေဆုံသွားတဲ့နိုင်ငံရေးအကျဉ်းသားရဲ့နောက်ထပ်မိသားစုဝင်တစ်ယောက်ကပြောပါရယ်။လူလူဖြစ်နိုင်ပါလေ။သူရဲ့လော်တော့လုံးကြီးကပေါင်းလုံးနဲ့ဟုတ်တခြားတိုင်းကလည်းတခြားတိုင်းကိုပြောင်းတခြားကောင်ကိုပြောင်းပြောင်းနေဆိုတာဒီပုံမင်းစီကရောက်ရရဒါဆက်တယ်မှမရှိပဲအပတ်၃ပတ်လောက်ဆက်တယ်ပြတ်သွားပြီတခါတည်းဟိုနောက်ဆုံး information ရလာတယ်တည်သွားပါပြီဆိုပြီးတော့သူကတော့စာရုပ်ပေါ်မှာရေးလိုက်တယ်ထွက်ပြေးတဲ့အတွက်တက်ပြစ်လိုက်တယ်မဖြစ်နိုင်တဲ့ reason ကြီးများတာကြီးကတက်ရှင်လို့တက်တာကြီးဒီလိုလူမျိုးတွေကိုဒီလိုမျိုးနှစ်ကုန်မှနောက်လူတွေကိုအလုပ်ရင်းမှဆိုတဲ့ပုံစံမျိုးတွေနဲ့ဒီပေါ်ကြီးကချေချေချောင်းလာကျွန်တော်တို့မိသားစုဝင်တွေလည်းဒီသူတို့ရေးရတဲ့ဟာကျွန်တော်ကယုံကြည်မှုမရှိဘူးအစရဲလည်းယုံကြည်မှုမရှိဘူးတသက်ကိုတက်ပြတာလေပြီးတော့ဆက်သက်စားပြက်ပြီးဆိုရဲအော်မန်လေးဟိုတော့လက်မတန်းတာယာဝီဒီဟိုအေးစေအကောင်ကိုကျွန်တော်လိုက်ရတယ်လုံးဝလိုက်လို့မရဘူးဗျာစားလာမှာတာယာဝီနဲ့အဲအနီယာမှာစားရောက်လာတယ်ချုပ်ကတိမောတွေတပည့်ရဲ့အတွက်ပြတ်တဲ့ပေါ့အဲဒီပုံစံမျိုးစားရောက်လာတယ်ဒါကတော့သူတို့တက်ဖို့အတွက်ကိုရည်ရွယ်ပြီးတော့ထောက်ပြီးတော့ခတ်တာဗျာကျိုးစီကနေဆွဲထုတ်တယ်ဆွဲထုတ်ပြီးစစ်စစ်ရရှိလို့ဆိုပြီးတော့စစ်ကြောရေးပို့ရဆိုပြီးတော့တက်တယ်ဒါလူတွေကအများကြီးကြုံတယ်အကြောင်းကြားစာတွေအားလုံးထဲမှာတော့ပြီးခဲ့တဲ့ဇွန်လ28ရက်နေ့ကထောင်ပြောင်းလို့မှာတေဆုံသွားခဲ့တာလို့ရေးသားထားပြီးဒီစာတွေကိုဇွန်လ29ရက်နေ့နေစွဲနဲ့ပေးပို့ခဲ့တာပါအိမ်တွေကိုဇူလိုင်လ8ရက်17ရက်18ရက်နေ့တွေကြာမှရောက်ရှိလာတာပါဒီကိစ္စအတွက်ကြိုက်စကောထောင်ဘကိုးခရိုင်ရဲမှုရုံးတွေကိုတွားရောက်စုံစမ်းကြပေမဲ့ဘယ်သူမှတေဆုံသူတွေရဲ့အလောင်းကိုတော့မတွေ့ခဲ့ရပါဘူးအဲ့တော့သူတို့ကပြောလဲဆိုတော့သူတို့လောက်တာမဟုတ်ဘူးတဲ့ဟိုရဲတိုင်းရောလာတဲ့အတိုင်းပဲသူတို့ထည့်ပြရတာတဲ့စခန်းသွားမိပေါ့စုံစမ်းပေါ့နော်သူကအဲ့လိုပြောတာသူတို့ရဲ့အကြောင်းကြားကြတယ်မှာသူက28နှစ်နေတယ်ရလို့ပြောတာလည်းတက်ဘော်ဒီကတော့ရှိနိုင်မှာမလားပေါ့နော်လောက်တယ်ဆိုတက်ဘော်ဒီကပြန်ပြီးထုံးတယ်မရှိဘူးဒီသူတို့စာထုတ်တဲ့ရက်ဆွဲက29တေးတာသူက28နှစ်နေဆိုပြီးပြောပြီးတော့ကိုရှိကိုရောက်လာတာကိုရှိရဲ့နေရာမှာဟုတ်တယ်မှသူတေးတယ်ဆိုတာလည်းမယုံလေလက်တော်မှာထောင်ပြောင်းစဉ်ထွက်ပြေးလို့ပြစ်သက်တယ်ဆိုပြီးမိသားစုစီအကြောင်းကြားခံထားရတဲ့သူတွေကတော့ပကိုးတက္ကသိုလ်ကျောင်းသားများတမကဒုဥက္ခရကိုခန့်လင်းနိုင်ပကိုးပကဖဗန္နာယေမှုကိုအောင်မျိုးသူတောကျွဲင်းမျိုးကကိုပြည့်ခေါ်ကိုပြည့်ဖြိုဟိန်ပကိုးမျိုးကကိုအောင်မျိုးသူညောင်လေးပင်မျိုးကကိုရာလေးခေါ်စင်မြင့်ထွန်းတို့ဖြစ်ကြပါတယ်သူတို့ကိုပေးပို့ထားတဲ့စာရီထဲမှာတော့စာလေးဆောင်ကအင်းစိန်ထောင်ကိုရွှေပြောင်းရင်းနဲ့အသက်ခံရလာလို့ရေးထားပြီးစာနှစ်ဆောင်မှာတော့သာရီထောင်ကိုရွှေပြောင်းရင်အသက်ခံရတာလို့ရေးသားထားပါတယ်။ထောင်ပိုင်ကြော်စရာကိုစားဆိုပြီးလက်မှတ်ရေးထိုးထားပါတယ်။အခုလောက်ရတွေဟာနိုင်ငံတကာရာဇဝတ်မှုတွေကိုကျူးလွန်နေတာလို့ခရိုင်တရားသူကြီးအငိမ့်စားတယောက်ကပြောပါတယ်။ဟိုတေးသွားပြီဆိုပြီးဒီစာပို့ခံရတဲ့အထက်မှာဒီကာယကံရှင်တချို့ဟာဒီပကူးခရိုင်ရုံးနိုင်ရိုက်သွားမိတော့ဟိုအဲ့ဒီကနိုင်ငံရေးကျင်းသားတွေကသာရီထောင်ကိုဒီဖောင်ပြောင်းဖို့ကားနဲ့ခေါ်တဲ့နေရာမှာတဲ့ဒီကားမောက်မဲ့အခြေအနေတခုဖြစ်သွားတာဒါကိုထွက်ပြေးဖို့ကြိုးစားလို့ဒီတနက်နဲ့6လမ်းပြစ်လိုက်တာ3ရောက်လုံးတည်သွားတယ်ဆိုပြီးတော့ဒီခရံရေယုံကပြောတာအခုဒီစာရောက်လာတော့ဒီတာဝတီထောင်ကိုပြောင်းရင်ဖြစ်တာဆိုပြီးတော့ဒီအိမ်မျိုးစာရောက်လာတယ်ဗျပြောတာလည်းတစ်ခုမှမညီပါဘူးနောက်ဒီစာရီထဲမှာ3မြင်းဆောင်ဒီဥတ္တဆိုပြီးတော့ပါတော့3ရောက်လုံးတက်လိုက်တာလားဗောဒီတကယ်တည်ပြီဆိုပြီးတော့စာရောက်တာတော့9ရောက်ရှိနေဗျတကယ်ကသူတို့ကဒီလူသက်အလောင်းဖြောက်တဲ့အမှုတွေဒီနိုင်ငံတကာအချင်းသားပုံမှန်ဥပဒေကိုကျူးလွန်နေတာဖြစ်ပြီးတော့ဒီစစ်ရာဇမှုကိုကျူးလွန်နေတာဗျရဲနဲ့အချင်းဦးစီးတွေကဒီစစ်ကောင်စီရဲ့လူတွေဆိုတော့သူတို့လည်းအတူတူပါပဲအဲ့ဒီရာဇမှုတွေကိုကျူးလွန်နေတာ
အဲ့ဒါတွေကပျောက်သွားမှာမဟုတ်ပါဘူးအကုန်လုံးဒီနိုင်ငံတကာခုံရုံးကိုတက်ရမှာသူတို့အားလုံးကဒီရာဇဝတ်မှုတွေကိုဒီကျူးလွန်နေပြီးခဲ့တဲ့ဖေဖော်ဝါရီလကရွှေဘာဆက်ယုံဆက်ယုံမှုအသက်ခံရမှုနဲ့ပတ်သက်ပြီးဖမ်းဆီးခံထားရတဲ့နိုင်ငံရေးအကျဉ်းသား9ယောက်လွတ်မြောက်ရေးမှာပျောက်ဆုံးသွားတဲ့ရွှေဘာယုံဆရာတော်ဦးတော်ပီတာနဲ့အခုကြိုက်စကောထောင်ကနေထောင်ပြောင်းဆိုပြီးခေါ်သွားတဲ့နိုင်ငံရေးအကျဉ်းသားတို့လည်းပျောက်ဆုံးနေပါတယ်ABB နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်းရဲ့စီရင်တွေအရစစ်ကောင်စီတပ်ကဖမ်းဆီးပြီးစစ်ကြောရေးမှာတည်ဆုံသူ100ယောက်ရှိပြီးအချင်းထောင်တွေမှာတည်ဆုံသူအရေအတွက်ကတော့58ယောက်ထိရှိနေတယ်လို့ထုတ်ပြန်ထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာ